Yaninya, Tadanaro Nit, Natangaya Chosa Nagunit, Goza the Great, Tadoya Shisa Dongunit, Nado Labi Jo Kune, Natang Nasata Kunit, Tizin Mala, Nasa Naya, Saninina, Dama Dana Kudu Shimia Pichado, Odimu, Amadonze, Bilani, Ukimawin, Dilama Dingi, Rodandan Nue, Tami, Masumia King E. Mwini, Rasta Distribution Company Limited, Jenny Sebo Lake Midazudo, E. Saint Jemba Bilo Ado, Online Dama Dabin, Salin Yui, James Roshin, Bamakajo, Sierra Piajima, Dea Dedanaromia, Hoja Chimi, Bidanarom Mayan, Piarido, Chirozo Ukayi, Yudiza, Shouta Abadi Pia. အသနာတော်နှစ်2563ခုနှစ်ယမဒဂရေ1003ရာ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 63ခုနှစ်ယမဒ
Tiri apatana srecham. Yasop yaya, the video mea pshede. Vikuni tiri mariha. Watan the yama bero, belo gudu gamuri, loke jare. Yasop yaya, lete yodeka, diadu diamya ya bido. Belo brini vansam windwajare, sure. A chongu, hob yo mapshiba. Palido nina, tiri apatana. Palido lokore. Apatana sura. Through ye chinja joko, atokere, chandiari po. No. Korain chin don't line agere. A chindiari ne pate piro. Name malule on. Tiri maru e parmi po one ne, no so ne mia. Now, so near is a brain even son, though I had a need, yes, of reality. At a barana jama, Saint Light Pobiata at Emma, Name Tin Share, Tiri Marie, Jango, Hojama Pillow. Chanza Saint Dino, Mahobau. Peguni. Pawago, yaldar at him, but my own up. Put up, yes, I yet. Be dreadle, call me. Be dreadle, Sura, a me and your mallow solo bar at the name. You might be ma'am, we do so, fee and no me mallow, let your jarago. At a dinama, be dreadle, Sura. Pero maya ye nyima philu ame ye nyima eri ame nyima phit de amina ba ga mahapasapati anwe a phin kho dae ka jaro kho mi aloha bodai e myo nwe ri ya karma myo nwe phit di twa chang Tiaga, no ename, no corre. Corre me, corre massa, and no ename. Cuba and Namega, Mahabasabati. A beauty be there, but my own bacuni. O Queen Yare, beauty me. Mahabasabati, corre me. Do Jongani Sabido. Chanza, my last seed, dang. Miazwa, Jamie Chevene. Matandin Tare, dang. About a barrido must foot her at die. Father Bianyum Bianbido, shilling the nets, like a lonely shilling me to home. Mahabzavdi called me a jonet, but there be a barama. Carta booty, net, but then
Katasura, Yamalubio, Kabiari. Kabian, Madame Tender, Kabia, Boat Bong, Kata Boat Bong, or dear goes in a bow sheet. I don't need him, be the love, hot on. Tune, Eddie. Why was already got me yet? Down at the bureau home. Tiri Maru, ye, Barmi, Bawane, now so neat, yas. Tinganigaro, Mahabazavadi, Gormi, ye, Barmi, Bawane, now so neat, yas. To do my am, my boy. There goes in the bottega, but Magataga de Sabido. Shinnevido, Yoba. Egera loga bisoto with Alia Mahawani Kudagare tu Kudagare tu Dalaya with the day Naratarati Mahavasavdi Gormi and now Songni Nepadevi Dupema Nira Les Huraliga Sap Yota Loga ye, we shoot us on Chippy Lu Boundu ye. ตระวาบ้องล้วยข้องส่องผิดเดยัสสะพะหาเด้มหาวนะเวทาลีปีนี้อ่ะมหาวนะมาชื่อเด้กุฏากะระตาลาสร้เจ้าไหนจีมาตะรินทุ่งนี่ทันสินอคาผิดไปเด้เออมีรอดก็ก็มีเบิกุนี่วดดอเลยเวเวทาลีมาวดอ่ะเวเออตะเนี่ยปัดเสร็จแล้วซ้ํา ซาบิจังมาติจะสุธระมาตุ้ยอ่ะโดเลยขันมันเปาะจะជីมั้ยสรุษิยเมรมายาก็อะแต่ 50 ရှင်းနှစ်လောက်ဖြစ်ဖွယ်ရရှိတယ်အဲ့တော့ဖရာတဲ့အသက်48နှစ်ကြီးတယ်ဆိုရသော်ဖရာဖရာဖြစ်တဲ့အခါမှာအသက်80ကျော်သွားကြပြီသူတို့နောက်အဲ့ဒီရသော်ဖရာတက်တော့40အပြည့်ရောက်တဲ့အခါမှာမိရွေးတော်ဂေါရမီကတက်တော့88နှစ်လောက်ဖြစ်နေပြီ ဘာကြီးဖြစ်နေပြီလဲဘာကြောင့်သူအဲ့ဒီမှာဘေကုနီဝတ်ထားတော့လို့ဆိုတော့တော်တော်တော့နာမင်းကြီးကနန်းတော့မှာပဲလူ့အကြောင်းနဲ့ပဲရဟန္တာဖြစ်ပြီးတော့ပြိဋိဘံဆံသွားတယ်လူလူပြောရင်တော့နတ်ပြဆံသွားတယ်ပေါ့နော်ရဟန္တာဖြစ်တော့ပြိဋိဘံဆံနဲ့လို့ပြောတာနန်းတော့မှာပဲပြိဋိဘံဆံသွားတယ် အဲ့တော့တုတ်တော်ရဏမင်းကြီးကအသက်60ကျော်တော့ဖြစ်မှာမဟာဝဇ္ဇာတိဂေါရမီကအသက်80ကျော်တုတ်တော်ရဏမင်းကြီးမရှိတဲ့နောက်မှာအဲ့ဒီချိန်မှာမြတ်စွာဘုရားဝေသာလီမှာ9ဝမြောက်မှာတရင်သုံးတာကိုအဲ့ဒီ9ဝမြောက်မှာတရင်သုံးတဲ့အချိန်မိရင်းတော်ဂေါရမီကလိုက်လာပြီးတော့ဖိတ်ခွနီဝတ်တာ အဲ့တော့အသက်80ကျော်သွားပြီလို့ခမ်းမန်းလို့ရတယ်ပေါ့နော်အသက်80ကျော်အခုနောက်ဆုံးချိန်ရောက်တဲ့အခါကျတော့အသက်90ပိုင်းလို့ပါလို့ဖြစ်လောက်တယ်ပေါ့တဲ့ရွယ်ကြီးတဲ့ချိန်ဖြစ်တော့အဲ့တော့မြတ်စွာဘုရားကဝေသာလီမဟာဝနမှာကုဋ္ဌကရသလာကျောင်းမှာသရဉ်သုံးနေတယ်တဲ့ အဲ့ဒီအချိန်မှာတဒါစိနတမာတုဿမြတ်စွာဘုရားရဲ့မိတွေးတော်မာတုပခိနီမာတုဿမေရောရဲ့ညီမအရင်မြတ်စွာဘုရားရဲ့မေရောညီမအရင်ဖြစ်တဲ့မဟာဂေါရမိဘိက္ခုနီမဟာပဇာပတိဆိုတဲ့ဘိက္ခုနီမကြီးဟာ တဟင်္ဂတိပုရိရမေဝတိဘိက္ခုနိဘိက္ခုနိပတိဝေသာလီမှာဆောက်လုပ်လူတန်းထားကြတဲ့
Bikuni ma chao ma re. Ehi no ma tren tong ni thai na phit de. Myaswa bya ga kudagara tala maha ung do re ka kudagara tala chao ma ni de. Mi rwe no ga vedali myo de ga amyo thami ri ya myo de ma ni de do ma ni ya. Myo thami ri so ane shi da po. Da jaung lo myo twe ma bhikkhuni ri ni de chao ko upattaya lo kho de. You remember Salutare Upataya ma. Beku needed Upataya ma. Be rid of ya. Anyman needed it. Beku need he, we moved our heat, the day he, the heart been sahi. Rahogada ya, that they was. Say that that he, we take it out. အဲ့ဒီဝေသာလီဘေကုဏီကျောင်းမှာတရင်သုံးနေထိုင်တဲ့အချိန်မှာတဲ့ရဟန္တာဖြစ်သူရောက်သွားတဲ့ကိရိတာရင်းကလွန်မြောက်ပြီးတဲ့ဘေကုဏီမှာအချမ်းရံ900တူနဲ့တူတူကဘေကုဏီဟုတ်တယ်ဘေကုဏီအချမ်းရံ900နဲ့တူတူကနေပြီးတော့တယောက်တည်းနေတဲ့အချိန်မှာအတွေးဝင်လာတယ် လူတွေတူနေသူစကားပြောနေရင်တော့အတွေးဝင်ညီမဝင်ပါဘူးတယောက်တည်းတိတ်ဆိတ်ငြိမ်သက်စွာနေတဲ့အချိန်မှာခေါင်းထဲမှာအတွေးဝင်လာတယ်တဲ့ပြီးတော့ကောရမိယတွေးမိလာတယ်ဘာတွေးမိတော့ဆိုအသက်ကလည်းကြီးလာတော့တွေးမိတယ်ဗုဒ္ဓတ္တပရိနိဗ္ဗာန်သာဝကေခယုခတ္တဝါရာဟုလာနန္ဒနန္ဒနာနာဟံလစ္ဆာမိပတိတုံ သူ့အသက်နဲ့တွေ့ချီတယ်အဲသူ့အသက်က80ကျော်90လောက်တရားနိနိဖြစ်နေပြီဆိုတဲ့အခါမှာမြတ်စွာဘုရားကအဲ့တော့ငဲနေသေးတယ်ပေါ့90ကျော်ပတ်ဝန်းကျင်60အလောက်လောက်ရှိမှာပေါ့အဲ့တော့ကြည့်ပြီးတော့ဗုဒ္ဓတ္တပရိနိဗ္ဗာန်မြတ်စွာဘုရားပရိနိဗ္ဗာန် ສັນນະກູတော့ງາຕື່ກွင့်ຍາມມາບໍ່ຜູ້ງາອ້າຍຍິນເຕີມາຜິດແດ່ກວ່າອັດຈີ້ດາບໍ່ເນາະຍັດສໍພະຍາຍະປະນິບັນສັນມຸກູတော့ງາຕື່ມາບໍ່ຜູ້ແດ່ຕາວະເກກະຍຸກະຕາວະຊິມຽດແດ່ເອກະຕາວະກະຊິນຕາລີພຸດທະຣາຊິມໍກະລັນນຸຍະປະນິບັນສັນແນ່ປ່ວຍກູແລະງາຕື່ກွင့်ຍາມມາບໍ່ຜູ້ແດ່ ยาหุลานันดานันดานาหันลิสสามิปัตติตุงยาหุลาเลยีนิยาหุลาရှိတယ်တူတော်ဖြစ်တဲ့အာနန္ဒာရှိတယ်သားတော်ဖြစ်တဲ့နန္ဒရဟန်းတော်ရှိတယ်အဲ့တော့သာသနာတော်မှာရောက်ရှိနေကြတဲ့ยาหุลาတို့အာနန္ဒာတို့ သူတို့ရဲ့ပြိဋိဘံဆန်တဲ့အချိန်လဲငါမိမမဟုတ်ဘူးတွေးမိတာတယောက်တည်းเนาะသူတို့ပြိဋိဘံဆန်တဲ့အချိန်လဲငါမိမမဟုတ်ဘူးတဲ့ဗုဒ္ဓတ္တပြိဋိဘံနာတာဝကက်ကယုခတ္တဝါမဟာကတ္တဝနန္ဒနာအာနန္ဒရာဟုလနာစမြတ်စွာဘုရားပြိဋိဘံမဆံမိ ရှင်သာရိပုတ္တရာရှင်မောဂလံအေကတဝကရိပြိဋိဘံမဆံမိရှင်မဟာကတဝပြိဋိဘံမဆံငယ်သာရောနန္ဒပြိဋိဘံမဆံငယ်တူရောအနန္ဒတို့ကြီးရောရဟုလာတို့ပြိဋိဘံမဆံငယ်နဲ့ပတိကိစ္ဆာယုသင်္ခါရံဩသိစိတ်တဝနာနေဖုတေကိစ္ဆယံလောကနာထေနာ အနုညာတာမဟေတိနာစဉ်းစားတာသူရဲ့ယင်းဤတဲ့ဆွေတော်မျိုးတော်တွေအာကိုယုံကြည်ကြတဲ့ယဟန်တော်တွေကြီးညိုလေးစားရတဲ့ရှင်သာရိပုတ္တရာရှင်မောကလန်တို့ရှင်မကတ္တဝါတို့သာသနာတော်မှာထင်ရှားတဲ့ပုဂ္ဂိုလ်တွေအနန္ဒာတို့ယဟုလာတို့ဆိုတဲ့ဆွေတော်မျိုးတော်တွေ ပြိဋိဘံမဆိုင်ခင်နဲ့ကျွတ်တင်ပြီးတော့
Ayu Tinkara, or they say to another. And then go son of the Ezra. Ayu Tinkara, Lute Elusura. And then Shibu, Nebu, Sanda, Mashirara. The Chila Visurus. Do you read the Caribbean and Jerang? At the Jima Vis of Yora, she did. The Chila Lucian, Bioja Elur. Ayu Tinkara, Sura. At that go, tending social tare. The Mabam you, I think had a look for her. Six one on it. Yeti need. Yoga, web, you see, bow, web, you see. The Mabas swan on it. Taint on it, need Harry Shira. Yes, of ya, I think had a look there, sir. This she would have juice out of woo. No. Isn't it? Neighbor would draw me, so some check leave. Malaway could at the GD dredger. I think I had a son of Biro Logae goes I up to them, yes of Yaya, Quimbu Jepsi. Not neighbor would draw me. But why would song that domain? That's it, Emma. Born out, no? တွေးမိတာတရားကြတော့လို့တွေးနေမကောင်းဖြစ်တာမဟုတ်ဘူးသို့သောသူရဲ့အသက်ကိုကြည့်ပြီးတော့သူကဒီလိုတွေးမိတာအဲ့ဒီအချိန်မှာပဲတထာပင်စတတနာပိဘိက္ခုနီဝိတက္ခိတအာတိခေမာရိကနာပိဧတရေဝဝိတက္ခိတမဟာဗဇာတိဂောရမိဘိက္ခုနီမာကြီးက စိတ်ကူးတဲ့ပေါ်လာတယ်လို့အတွေးဝင်လာတယ်လို့သူနဲ့အတူနေတဲ့ခေမာစားတဲ့ဘိက္ခုနီမာတွေကလည်းသူတို့လည်းအသက်ကြီးကြပြီဆိုတော့တိတ်မကွာတော့နေဆုံး80ကျော် 80 လူရည်ကပြောနေကြတာခန္ဓာကိုဝန်တို့ဝန်ပိုးကြီးလို့မြင်နေပြည့်ညတကယ်သူတော်ကောင်းနေရလူရည်ကသူ့အတွက်လှုပ်ပေးနေရတာလေတကယ်ဝန်တို့ဝန်ပိုးကြီးလူရည်ကပြောဘာဘာလှုပ်နေကြတာပြောဘာဘာဘာကြောင့်လှုပ်တာတုံးဆိုတဏှာရဲ့ကျွံဖြစ်နေလို့ပဲကျွံဆိုတာအရှင်သခင်မျက်နှာကြည့်ပြီးတော့ညနေခေါင်းရအောင်လှုပ်နေတဲ့သဘောပဲ ကိုယ်တို့ကပေးနေတဲ့ခန္ဓာကြီးကကိုယ်ဝန်တို့ဝန်ပိုးကြီးပဲမနေ့အိပ်ရထားတဲ့အချိန်ကစားပြီးသူ့တော်ဝင်နေလှုပ်ပေးနေတယ်လူတွေကမသိဘူးအဲ့ဒါကိုယ်တော်ဝင်လို့ပဲထင်တယ်ဘာလို့ဆိုမျက်နှာသက်ရတယ်တွိုင်းလက်တွေဝင်ရတယ်အလုံးဟာသူ့အတွက်တည်းလှုပ်ပေးရတာပြီးတော့မနေ့စားစားပေးရတယ်နောက်ဖီလင်းပြင်ဆင်ရတယ် သူသက်ရှိဖို့ဘဝမှာပြည့်စုံမှုအလုတ်ကိုင်းသွားလုပ်ရတယ်ဒီထဲမှာစားလာလို့စားစားရှာပြီးစားကြပြန်တယ်အချိန်တန်တော့အိမ်ပြန်ညနေကျတော့ပင်မနှောင်းနေတော့အိတ်ကြပြန်စားကြပြန်ပေါ့နော်တနေ့လုံးဘသူ့အတွက်အလုတ်လုပ်နေတာတော့ဆိုဒီခဏကိုကြီးအတွက်လုံးလုံးနေတာအားလုံးဟာတေချာစဉ်းစားကြည့်လိုက်လို့ရှင်သူ့အတွက် မဆုံးနိုင်တဲ့လုပ်ငန်းတွေကိုလုပ်နေကြတာတကယ်ဝန်တို့ကိုမိုးကြည့်ပဲပုရုဇင်တွေကတော့ဒါတည်းကပြောနေတာသူအတွက်လုပ်ရတယ်လို့မထင်ဘူးငါအတွက်လုပ်နေတယ်လို့ပဲထင်တယ်အဲအချိန်တန်းလာတော့သူကယောဂရရလာပြန်ပို့ပြီးတော့ဝန်တို့ကိုမိုးဖြစ်လာယောဂရရတယ်နားရဲကျင်းနေနှိမ့်ဆက်တယ်ဆိတ်ဆင်းရရတယ် အဲ့ဒါသူပဲဒီခန္ဓာကိုယ်ကြီးကြောင့်လူတွေကဒုက္ခရောက်ပြီးနောက်ဆုံးမှာပြိုလဲပြီးတော့သေဘွဲဝင်သွားကြပြန်မဆုံးနိုင်တဲ့ဘဝတန်တရာခီးကိုပြန်ပြီးထွက်ခေါက်သွားကြပြန်နောက်ထပ်ဝန်တော်ဝန်ဘူတစ်ခုရပြန်အဲ့ဒါကြောင့်ရှင်သာရိပုတ္တရာကတခါတုန်းကညီးတွားပြီးတော့ပြောဆိုကြတယ်ဗာရိတောဘဝဗာရိနာခီရင်ဥစ္စာရိတော်ယထာ
ဘဝရဲ့တောင်းဝန်ကြီးဟာတဲ့တောင်းကြီးထမ်းထားရတယ်လို့လေးပါတယ်လို့ပြောတာခီးရင်ဥစ္စာတွေတော့ရတာတောင်းကြီးထမ်းထားရတယ်လို့ဘဝရဲ့ဝန်တော်ဝန်မှုကြီးကလေးလာတယ်အဲ့ဒါကြောင့်မလို့ဘဝဝန်တော်ဝန်မှုကင်းတဲ့စီကိုသွားမယ်လို့မဟာပဇာတိကောရမီဘေကုဏီမကြီးကလည်းဒါစဉ်းစားမိတယ်သူနဲ့အတူနေတဲ့ဘေကုဏီမ900ကလည်းပဲတုံးနဲ့တူညှိနှိုင်းထားတာမဟုတ်ပဲနဲ့ကိုနေရာလေးကိုနေချင်းကနေဒီအတွေ့ခေါင်းနဲ့ဝင်လာကြတယ်တိုက်ဆိုင်မှုတွေပေါ့နော်အဲ့ဒီလိုသူတို့တွေးလိုက်တဲ့အချိန်မှာလူသားတွေကတော့မသိကြဘူးလူသားတွေကမသိဘူးသိတာကဘာလို့ဆိုရင်ဓာတ်တွေကသိလိုက်ကြတယ်အဲ့ဒီအချိန်မှာထူးထူးခြားခြားဘာဖြစ်သွားတယ်ဆိုဘူမိစာလောတရာအာတိသူတို့အဲ့ဒီပြိုင်သူတွေးလိုက်တဲ့အတွေးတွေးလိုက်တဲ့အချိန်လေးမှာငရင်လှုပ်သွားတယ်တဲ့ပတ်သက်မှုတွေအရလို့ရှိတယ်မြေကြီးကထုတ်ရှားပြီးတော့ထုတ်သွားတယ်ငရင်လှုပ်ခြင်းအကြောင်းကအမျိုးမျိုးရှိတယ်ပေါ့အမျိုးမျိုးရှိတယ်ထင်မဲ့အခုကတော့မိရိတော်ဂေါရမီတို့ရဲ့ဆုံးဖြတ်ချက်တွေးတော်ချက်တွေကိုသိရတဲ့အခါကျတော့ဝမ်းနေတဲ့အနေနဲ့မြေကြီးကတုန်ခါသွားတယ်တဆက်ဆက်မှုတွေကတော့ရှိနော်တုန်ခါသွားတယ်ဒါကြောင့်မို့ထူးခြားတဲ့လူတွေမွေးဖွားရင်လည်းငရင်လှုပ်တယ်ဆိုတာဖရာလောင်းလေးမွေးဖွားလာတော့လည်းငရင်လှုပ်တယ်ထူးခြားတဲ့ဖြစ်ဖြစ်တည်းရှင်မြေကြီးကတုန်ခါပြီးတော့ထူးခြားတဲ့အနေထားတွေကိုပြတယ်နာထိတာဒေဝတုန်ထုဒေဝတုန်ထုပိနတ်စီလို့ခေါ်တဲ့ကောင်းကင်ရံကမိုးချုံတန်တော်လဲတန်ကြီးကလည်းထွက်ပေါ်လာတယ်ခုတခါချက်လီကြီးတွေပြသွားတဲ့ခါအတန်ကြီးသလိုပဲကောင်းကင်မှာဘာမှမရှိဘဲနဲ့အဲ့ဒီအတန်ကြီးကပြီးသွားတယ်ဥပတယာဓိဝဋ္ဌာယောဒေဝတာသောကပိလိတာမိရိတော်ကြီးရဲ့စိတ်ကူးပြိဋိဘဆန်တော့မယ်ဆိုရဲဆုံးဖြတ်ချက်သူကတိလိုက်တာနဲ့တပြိုင်နဲ့ဘေကုဏီမှာကြောင်းမှာစောင့်ကြနေထိုင်ရတဲ့နတ်တွေကလည်းပဲစိတ်မကောင်းကြီးစွာဖြစ်ပြီးတော့ဝိလပန္တာသူကရုဏာတထသူနိပဝတ္တယုံစိတ်မကောင်းဖြစ်ပြီးတော့နတ်တွေကတနာเสียငိုကြွေးကြတယ်တဲ့နတ်တရားတော်မျက်ရည်ကျကြတယ်ငိုကြွေးကြတယ်မျက်ရည်ထွက်ကြတယ်မေတ္တာဘိက္ခုနီယောတာဟိဥပကန္တဝနာကောရမေအဲ့ဒါလို့ငရင်လှုပ်လိုက်တဲ့အချိန်မှာမိရိတော်ကောရမီကြီးနဲ့အတူနေတဲ့ဘိက္ခုနီမတွေဟာမိရိတော်ကောရမီစီရောက်ရှိလာတယ်ငရင်ကြီးလှုပ်သွားလိုက်တဲ့အခါဒါထုံးစံပဲပေါ့ထူးခြားတဲ့ဖြစ်စဉ်တစ်ခုဖြစ်ရင်သွားပြီးတော့ဝန်းရံ့ကြတယ်ပေါ့မိရိတော်ဤရောက်သွားကြတယ်ရောက်သွားပြီးတော့နိပိစသီရတာပါတိဣဒံဝဆနမပြောင်းမိရိတော်ဤရဲ့ခြေတော်ပေါဥခေါင်းဖြင့်ရှ िख ိုးတယ်ခေါင်းနဲ့တိုက်ပြီးတော့ရှ िख ိုးတယ်ဒါဗမာပြည်မှာတော့လုံးလိမ့်လောက်တာမရှိဘူးအိန္ဒိယနိုင်ငံသားတွေကြည့်နေရှ िख ိုးရင်သူကအဝေးအရှင်းမကုန်ဘူးခြေတော့လာပြီးတော့လက်နဲ့တို့ပြီးတော့သူကနှစ်ဖူးလှုပ်တယ်ဒါအတုလှုပ်တာပေါ့နော်တကယ်ကတော့တကယ်နှစ်ဖူးနဲ့ခြေပမိုးပေါ့ခြေပမိုးကိုတိုက်တာဒါမှရှ िख ိုးတယ်လို့ခေါ်တယ်အဲ့တော့သူတို့တွေရှ िख ိုးတာကြည့်တနည်းအားဖြင့်ဒီလာတဲ့အိန္ဒိယသားတယောက်အနိနာကလာပြီးခြေပမိုးလာပြီးတော့လက်နဲ့တို့ပြီးတော့နှစ်ဖူးတင်ပြီးအဲ့လိုရှ िख ိုးတယ်အဲ့ဒါဒီဟာအတွက်လုပ်တယ်ဆိုတာနားလဲရသီရတာနိပိစ္ဆသီရတာပါတိသူတို့ရဲ့ထုံးတန်းစင်လာရဥခေါင်းနဲ့ခြေတော့ကိုတိုက်ပြီးတော့နှစ်ဖူးနဲ့ခြေတော့ကိုတိုက်ပြီးတော့ရှ िख ိုးဣဒံဝဆနမဖြတ်ဘေကုဏီတည်းကနဖူးနဲ့ခြေတော်ကိုတိုက်ပြီးရှ िख ိုးပြီးပြောကြတယ်တဲ့
Tata, Dolia, Doya, Lawa, Theta. Maya, may the Hogata. We read you, Bjorn, eh? Shema, the widow Maru. Amir and Pumatao. She chanted it. Me, she got it. A cook, they say, nay, need it, Shane Lima. Asala salida, Pumi. Look sharp, what eh? Me, no doubt. Nadi daddy, what don't do be? Kongi and let Dolan and ye jolly at it. Pretty was at Doyandi. More than he let jolly did. Nadi and more than Trollad, more than he let jolly did. Mijiga let look doare. Kongi and Allah, Dolly than he let bed in Tadware. Me look like that, Chima. The me moody at the Lucida, not Carly. Could you manage it at a shit? Pretty was at the ending, would you than in it through Chala did? Kimatan, do not call me. Call me Shemaji, Papillo, did you sit at home, Shimjabao? Dad on it, Sue Yoshin Lavido. Me and Lode Dolly than in a jar, and would you than in a jar? Papitaro, Papillo, did you share at our own? Sue Yong Yoshin Lavido, be jar. Erima. Mavzavi got me a shimjare. Tada osa tatapa. Yatabri wit, yatabri witekita. Dayotaba be a handu yatabri witeka. Witekita. Do you say gumi de chong, long ago shimjare? Eri bekuni maria let the roller say good chance in me de chong. Yosu char. Any chamber, say good chance, Zirari, point happy dog. Piosure, Saint Yau Laro. Peguni Maria, down so jare, yet he de rusita, a ye neighbor nam, Brahman divo. Never a dama, dapa, pi, poda, no ya ya, dobede. A shimaji, Momia, agent, neighbor, go. เน่ๆไฉ่ๆเน่ไฉ่เดนิพพานโกวินโนเมสรุษิยเนี่ยยัสสะพะยาเยขึ้นปุจเจเนี่ยตะบี้รอมาอาลုံးลูกอตุวิญญาบะเมนิพพานอตุตั้วจะเมบะยันตะหาวะนิคขันตะกะราปิสะปะวาปิสะตะหาเยวะกะไมตะมานิพพานันปะระมุฏฐะ มีเรื่องอะไรเนี่ยชายาภิกขุณีมาดิก็ပြောကြတယ်တပည့်တော်မတို့အင်္ဂါနေထွက်ပြီးတော့ภิกขุณีဝတ်တုံးကလည်းတူတူဝုတ်ခဲ့ကြတာဟုတ်တယ်မိရွေးတော်နဲ့တူတူတာကွေမင်းသမီး 你不要了，喏，应该出东西来，嘟嘟出来，假如，那边多了是吧？不挖个出块多了，若不挖个出块了嘞，呗，嘟嘟出块下也哦。哦，第六幕面的那边个，这边的马路，啊，拄个多加把手，米瑞罗伊个弯当手嘞，当手罗米瑞罗伊个表嘞。 Nibbana ya wasanti nan kengwe kamiti tawara. Taha daba hi naken si bhikkhuni niliya tara. Bhikkhuni ma ya pyore. Nibbana tuame sura ngabama pyose am luroba u. Aloha di nibbana lujan lube lula jara ve. Aku nibbana tuaja me sura ngatu pyose am shiba u. So biro ke. Yes, obviously, Quintamu, Dwajazo, Sovio. Any Biosovi, the car, Mirio, Yayo, Bekuni Mario, a gono, Bekuni Jangani, Trakwaja, Chechem and Druma, Babisim and a Daisy Amlu, Babisim and a Daisy Amsu. What are they, what they only
ကောက်ပပြင်ပြီးတော့ဘေကုဏီမ900နဲ့မိတွေတော့ကောရမီတို့ဟာဘေကုဏီမကြောင်းကိုဘေကုဏီမကြောင်းကနေထွက်ခွာလိုက်ကြတယ်။တဟတပဟိဒိဋ္ဌိံစီဘေကုဏီနိဗ္ဗာတရာပြောဆိုပြီးတာနဲ့တပြိုင်နက်ဘေကုဏီမတွေသရဲသုံးနဲ့ကြောင်းဆောင်ကနေပြီးတော့အားလုံးဟာဘေကုဏီမ900နဲ့900ဟာထွက်ခွာသွားကြပြီ ထွက်ခွာသွားတဲ့အခါကျတော့ထွက်ခွာသွားတဲ့အချိန်လေးမှာမိရွေးတော်ကောရမီကြပါပြောတော့ဆိုဥပတ္တိယာတိဝဋ္ဌာဒေဝတာတာကမန္တုမေအေးဘေကုဏီမှာကြောင်းကိုစောင့်ကြနေကြတဲ့နတ်တွေတဲ့ငါတို့ကိုတိခံခွင့်လွှတ်ကြပါ ဒါတကယ်ယဉ်ကျေးမှုပဲအတူနေတဲ့ပုဂ္ဂိုလ်တွေဆိုလို့ရှိရင်တစုံတစ်ခုတုံးတဲ့သူပြောမှဆိုမှရှိမယ်ဆိုရင်တိခတ်မှာဆိုတော့ဘေကုဏီမကြီးကမဟာသာတိဂေါရမီကဘေကုဏီမကြောင်းမှာဆောင်းချောင်းနေကြတဲ့နတ်တွေတဲ့ငါတို့ဘောတိခတ်ခွင့်လွှတ်ကြပါတဲ့ဘေကုဏီနိလျက်သေးတာပစ္စည်းမှန်ဒသနာမှာမှာအခုဘေကုဏီကြောင်းကြီးကို အခုငါမြင်ရတာနောက်ဆုံးမြင်ရတာပါပဲတဲ့နောက်ငါဒီမှာပြန်လာနိုင်တော့မှာမဟုတ်တော့ပါဘူးဒါနောက်ဆုံးမြင်ခြင်းပါပဲဆိုပြီးတော့တရားသဘောကိုပြောပြတယ်အဲ့တရားသဘောပြောပြပုံနဲ့နိဗ္ဗာန်အကြောင်းကိုပြောပြတာနာစရမစ္စဝါယထအပိယဟိတမဂမောပိယဟိနဝီယောဂုတ်တိ တံဝစိတ်တံအသင်္ကတံဘေကုဏီမှာကြောင်းကခုငါထွက်ခွာတာဟာပြီးထွက်ခွာတာပါတဲ့ဘယ်သွားမလဲလို့ဆိုလို့ရှင်အိုခြင်းဆိုတာလည်းမရှိတဲ့နေရာသေခြင်းဆိုတာလည်းမရှိတဲ့နေရာမုန်းတီးတဲ့ပုဂ္ဂိုလ်တွေနဲ့ဆုံစည်းခြင်းဆိုတာလည်းမရှိတဲ့နေရာချစ်ခင်နဲ့မိတ်ဆွေတွေနဲ့ကွဲကွာကွေကွာခြင်းဆိုတာလည်းမရှိတဲ့နေရာပြုပြင်ထိမ့်သိစရာမလိုတဲ့ အကြောင်းတရားကင်းတဲ့နိဗ္ဗာန်ကိုငါသွားတော့မယ်အဲ့တော့နိဗ္ဗာန်နိဗ္ဗာန်နဲ့ဗုဒ္ဓဘာသာတွေပြောနေတာနိဗ္ဗာန်ရဲ့အဓိပ္ပာယ်ကိုဒီမှာတစ်စီတစောင်းပြောသွားတဲ့သဘောနာစရမစ္စဝါယထအဲ့ဒီနိဗ္ဗာန်ဆိုတဲ့အနေထားမှာတဲ့အိုခြင်းဆိုတာမရှိဘူးသေတာဆိုတာမရှိဘူးမုန်တီးတဲ့ပုဂ္ဂိုလ်တွေနဲ့ အတူနေရတယ်ဆိုတာမရှိဘူးချစ်ခင်တဲ့ပုဂ္ဂိုလ်တွေနဲ့ခွဲခွာရတယ်ဆိုတာမရှိဘူးလို့ဆိုလိုတယ်ပေါ့ဆိုလိုတာကဒုက္ခတွေမရှိဘူးလို့ပြောလိုတာပါနိဗ္ဗာန်မှာဘာဒုက္ခမှမရှိဘူးအဲ့ဒီဘာဒုက္ခမှမရှိတဲ့နိဗ္ဗာန်ကိုသွားတော့မယ်အဲ့ဒါလို့ပြောလိုက်တဲ့စကားသံကိုကြားလိုက်ရတဲ့အခါမှာကြားတဲ့ပုဂ္ဂိုလ်တွေက အိမ်မှာဘေကုဏီမတွေလည်းပါတယ်ပေါ့ဟာပုထုဇဉ်ဘေကုဏီမတွေလည်းရှိမယ်နတ်တွေလည်းပါတယ်အဝိတရာဂတန်တုတ်တဝဝဆနံသူကတောရတာဘုရားရင်နဲ့သမီးတော်ဖြစ်တဲ့ဘေကုဏီမကြီးထံကနေပြီးတော့အဲ့ဒါလို့ပြောတဲ့စကားကိုကြားလိုက်ရတဲ့အခါမှာတဲ့တောကတံပရိတေဝိသု ရှင်နေကတောကရဲ့နှိမ့်ဆက်မှုကြောင့်ငိုကြတာအဲ့ချိန်မှာရှင်နေမှာတောကနှိမ့်ဆက်လို့ရင်းနေမှာရှာကြည့်တဲ့ငယ်ငိုကြတယ်ငိုရင်းကနေသူတို့ဘာပြောတော့ဆိုအဟောနောအပပုညတာငါတို့ကံနေလိုက်လေခြင်းအဲ့ဒါလို့ငိုကြည့်မိကြတယ်ငါတို့ကံနေလိုက်လေခြင်း အဟောနောအပပုညတာကုသိုလ်ကံနည်းလိုက်တာဆိုပြီးတော့ဘာကြောင့်ကုသိုလ်ကံနည်းတယ်လို့ပြောတော့ဆိုဘိက္ခုနီနိလယောတုံညောအဲ့ဒီမှာဘူတော်တာဟိဝိနာအယံပပတိဝိယတာရာယောနတိတန္တိစိနောရတာ
အဲ့တော့ဘေကုဏီမကြီးတို့ကဆွန့်ခွာပြီးတော့ဘေကုဏီကျောင်းကိုဆွန့်ခွာပြီးတော့မဟာပဇာတိဂေါရမီနဲ့ဘေကုဏီ၅ရာထွက်သွားတဲ့အခါမှာတကြောင်လုံးတိတ်ဆိတ်သွားတယ်ဘာမှမရှိတော့လူသူမရှိတဲ့နေရာဖြစ်သွားတယ်လူသူမရှိတဲ့နေရာဖြစ်သွားတယ်ဘာနဲ့တူတုံးဆိုလို့ရှင်ပပတိဝိယတာရာယောနရိတ္တန်တိစီနောရတာ မနေ့မိုးလင်းတဲ့အချိန်ကောင်းကင်ကကျယ်တွေပျောက်သွားသလိုဘေကုဏီမှာကြောင်းမှာဘုရားသမီးတော်တွေပျောက်သွားပြီတဘာမှမရှိတော့ဘူးကုန်ထွက်သွားကြပြီအဲ့ဒါလို့တင်စားပြီးတော့ပြောထားတာနော်နိဗ္ဗာန်ံဂောရမိယာတိတတေဟိသဟပင်စာဟိနတိတတေဟိဝသဟခင်္ကပင်စာဟိတာကရ 900တော့ဘိက္ခုနီမာရိနဲ့အတူမဟာပဇာတိဂေါရမိဟာနိဗ္ဗာန်ကိုဥတီပြီးတော့သွားပြီ။ဘာနဲ့တူတုံးဆိုလို့ရှင်မြင့်ငယ်900နဲ့အတူတကွာခင်းကမြည်ရည်တွေဟာပင်လယ်ထဲစီးသွားသလိုပဲ။အားလုံးဟာတစုတည်း။နိဗ္ဗာန်ကိုဝင်ရောက်သွားကြပြီလို့သူတို့ဆိုလို့ပေါ့နော်။ကျောင်းကထွက်ပြီးတော့သွားကြတာ။ အဲ့လိုထွက်ပြီးတော့ဘေကုဏီမ900ဘေကုဏီမကျောင်းကနေတန်းထွက်လာတယ်ဆိုတာအဲ့ဒီလိုတန်းထွက်လာတဲ့အချိန်မှာသူတို့မြို့ထဲကကျောင်းကိုရသော်ဘုရားသရဉ်သုံးနဲ့မဟာဝနာကိုသွားကြမယ်သူတို့အဲ့ဒီဘက်ကိုဘေကုဏီမ900တန်းစီပြီးထွက်ခွာလာတဲ့အခါမှာမြို့ထဲမှာနေထိုင်ကြတဲ့သူတို့အကြီးညိုကြတဲ့တခါတော့ကမာရီဟာ အိပ်ပြင်ထွက်လမ်းပေါ်တက်လာကြပြီတော့ကိုကျွေးကြပြန်တယ်သရင်ကလည်းချက်ချင်းပြန့်နှံ့သွားတယ်နဲ့တူတယ်ပတိဓာတ်သူမဟာဘောဂေမိရိတော်ဂေါရမီကြီးကိုတကယ်ကိုတကောတော့ကလည်းလူဘွားတော်ကလည်းမိဖုရားဘုန်းကံလည်းကြီးတော့စီစဉ်ချမ်းသာကြွယ်ဝတဲ့တကယ်တန်ဖိုးကြီးမှတဲ့ဘေကုဏီမကြီး ပတိဓာတ်သူသူတို့ပေါ်မှာစိတ်မကွက်ပါနဲ့သူဆိုတာသူတို့ကိုစွန့်ပစ်ထားခဲ့တဲ့ဆိုရင်စိတ်ကွက်လို့လို့ထင်တာစိတ်မကွက်ပါနဲ့အနထာယောဝိဟာယနောသူတို့ကိုကိုယ်ကရမဲ့အောင်စွန့်ပစ်ပြီးတော့တရားနာယုတ္တနိဗ္ဗာန်တုံအိသတ္တဝိလပိန်တုတာလမ်းပေါ်ထွက်လာတဲ့ကိုယ်ကရတဲ့တရားဓမ္မတွေက သူတို့ဆန္ဒဒီမဖြစ်စေခြင်းနဲ့သူတို့ရဲ့တွေ့တာမှုကသူတို့ရင်ထဲကိုနှိပ်စက်လို့နိဗ္ဗာန်ကိုမသွားသင့်ပါဘူးမသွားသင့်ပါဘူးဒီမှာပဲအမြဲနေသင့်ပါတယ်လို့ငိုကြွေးပြီးတော့ပြောဆိုကြတယ်တဲ့အဲ့ဒီတရားချတယ်တာတန်သောကပဟနတ္ထအဝောစမထုရန်ခိတယ်ချွန်သာသောစကားနဲ့ သူတို့ယင်တွင်ကတောကရီပြင်းကြီးမှုအတွက်မိရွေးတော်ကြီးကပြောတယ်ရူတီတေနအလံပုတ်တာဟာသကာလောယမစ္ဆဝောမိရွေးတော်ကြီးပြောတဲ့စကားကိုထုတ်ပြတာရူတီတေနအလံပုတ်တာသမီးတို့သားတို့ငုံမငုံသိညပါဘူးဟုတ်လား ငိုနေကြမငိုသေးပါဘူးတောကမှာဖြစ်တဲ့ပါဘူးဒီအချိန်ဟာဟာတကာလောယအစောဒီကနေ့အချိန်ဟာမင်းတို့မျက်နာတွေရှင်ပြောင်းရမယ့်အချိန်ဖြစ်ပါတယ်ငိုရမယ့်အချိန်မဟုတ်ပါဘူးမင်းတို့မငိုကြပါနဲ့ဘာကြောင့်လို့ဆိုရင်ပရိညာတံမယဒုက္ခငါဟာဒုက္ခကြောင့်ကိုလည်းကောင်းကောင်းသိထားပြီးပြီ ဒုက္ခဟေတုဝိသီတော်ဒုက္ခဖြစ်ကြောင်းတရားကိုလည်းငါဖယ်ရှားပြီးသွားပြီနိရောဓောမိသစ္စိကတောဒုက္ခချုပ်ငြိမ်းရနိဗ္ဗာန်ကိုငါမျက်မှောက်ပြုတ်ပြီးပြီမေဃောစာပိသူ့ဘဝိတောနိဗ္ဗာန်ရောက်ကြောင်းအကျင့်တရားကိုလည်းငါပွားပြီးသားဖြစ်နေပြီအဲ့တော့သူလုံးတဲ့အလုပ်တွေဟာအလုံးပြီးနေပြီဒုက္ခအကြောင်းငါကောင်းကောင်းသိပြီးပြီဒုက္ခဖြစ်ကြောင်း သမုဒိယကိုလည်းငါဖယ်ရှားပြီးပြီ။ဒုက္ခချုပ်ငြိမ်းရနိဗ္ဗာန်ကိုလည်းငါမျက်မှောက်ပြုတ်ပြီးနေပြီ။
Nibba yo jang jin diya hu lewe nga. Shin ni ma phit bwa si bi bi. Ta cha mung lu. Minu mungu ni. Wanda ya me kha phit de. Lu pyo de. Eri biro sa pyo de. Pri se no maya tatha. Nga ye se ya phit de. Mya swa bya go. Nga chesu sa bi bi. So lu de bo. Prisaino maya datta. Ngādi Jesusin Seyadamāgu lojwe piu su bībī sura. Lojwe piu bībī sura Jesus satāo piyara. No, mībhāre Seyadamāre ga tādami ga turo gu piu su re sura. Turo sa ngāgu nātao mi laina ra kāngso piu su jemē li. Kholu piu su ra gu piyoram hao diya. Diya lewe. မြတ်စွာဘုရားလမ်းညွှန်တဲ့အတိုင်းအားလုံးသူကလှုပ်ပြီးပြီဆိုတော့မြတ်စွာဘုရားအပေါ်မှာကြွေးတင်စရာဘာမရှိဘူးဖះကြိုက်တာသူအကုန်လှုပ်ပြီးသွားပြီအဲ့တော့ဗျာပရိစိတ်တော်မရတတ်တာရှားနာဖြစ်သွားလို့ရှင်ကတော့ဖះအကြိုက်အကုန်လုံးကျင့်ပြီးတဲ့အခါကျတော့မြတ်စွာဘုရားကိုပြုစုပြီးပြီဆိုတာမြတ်စွာဘုရားကျင့်နှလုံးအောင်ငါကျေးဇူးဆက်ပြီးပြီလို့ဆိုလိုတဲ့အတိပဲเนาะအဲ့တော့ဘုန်းကြီးတို့တွေရ
တရားကျင့်နေရင်ဆက်နေတာလို့ပြီးတော့ဆက်ပြီးပြီလို့ပြောလို့မရသေးဘူးဆရာသမားဂျေဇုဆိုတာဘယ်နည်းနဲ့ဂျေဇုဆက်ရတာတော့ဆရာသမားကိုနှိမ့်နေပေးတာဂျေဇုဆက်တာလားမဟုတ်ဘူးဆရာသမားကိုအကြည့်ငယ်ပြုတာဂျေဇုဆက်တာလားမဟုတ်ဘူးပစ္စည်းလေးပါထောက်ပံ့ရင်ဂျေဇုဆက်တာလားမဟုတ်သေးဘူးသူဂျေဇုဆက်တယ်ဆိုတာဓမ္မနဲ့သူ သူညွှန်ကြားထားတဲ့သူချမှတ်ထားတဲ့လမ်းကြောင်းအတိုင်းအပြည့်ဝလိုက်ပေးတာမှာကျေးဇူးဆက်တယ်လို့ခေါ်တယ်အဲ့တော့ဒီမဟာဗုဒ္ဓကြီးဂေါတမိကမြတ်စွာဘုရားကျေးဇူးကိုသူဆက်ပြီးပြီတဲ့အကုန်လုံးဘာလို့လို့ဆိုဖျားဖြစ်စေချင်တာတဲ့အတိုင်းသူဖြစ်သွားတယ်မြတ်စွာဘုရားဖြစ်စေချင်တာဘာလို့ဆိုရင်ရှင်နေကကိရိတာတွေကင်းသွားစေချင်တာအဲ့တော့ရှင်နေကကိရိတာတွေကင်းပြီတရားတို့တရားမြတ်ရလို့ပြိစိန်တော
Gatam Buddha Tathana. Piaso Mare Dang, Along Lobi Dari. Along Lobi Dari. Tayana Boguma Bionina, Janeburi Biolmia of Dia, Tizagari. Along Lobi Dari. Ohi dog grew go baro. Along Lilane Kana won you, nga chalipi. Not a nga cana, not a tea toging a tanoma modo to soon. Oh, Buddha's in the air, diwa di cana chavi, no water tamian now. A toga dua, tea to chalai, not a road tama, not a road chalai, not a road tama, veduada. Canangawa bian yuraha, totana vede. Tokari u. Then in the woji tokari u, their daughter net to do it. May Jamma need a chain or dokalum timely. But Jamma lo say only for my belly in the vision or ager of my doka mandita. Can I go yet doka be as I jamadip? Geluma young talumia. Dajamu ohi dog grew gobar or a lonely land. Who know who you and shall I be? But one did the muhada Tibagani who bought book. Song you thought at it, then now go lang up, yip chappy, do I be? For one did this, sir. For one will post on it, then now. They will post on a lonely, Lubwaga, Navy or Navwa, Navwa, any trace and what, trace and what, any pig down what, eh? For what you post on a long and lonely, but you don't say, go ye nag at red and mood and nab, eh? Do any pooping? Yeah, could the gang up, Lubwa bullet. Namua bullet, Jamawa bullet. The car out of Ganga sweat shallow, gay bullet. Jay Dawa bullet. There is a more bullet in it. Bony dawe, yet a bony. Eddie, bony de, boss on ye. Then now, never do I, Jimmy, shut up like be, not a boss on me out of me, really, look pure.
ပြောပြီးတော့သူကဆက်ပြီးတော့ပြောတယ်ယတထာယပပ္ပစီတာအခရသမနာကာရိယငါဟာစန္နန်တော်ကနေပြီးတော့ဒီလူမှုကိစ္စတွေမရှိတော့တဲ့ဘေကုဏီဘုရားကိုဝတ်လာတဲ့ရှိရွယ်ချက်ကတဲ့ဒီဘဝနှစ်တိလို့ခေါ်တဲ့ ဘဝကိုပို့ဆောင်ရေးလုပ်နေတယ်တဏအမြင့်ပြတ်ဖို့ပဲဖြစ်တယ်တဏကိုရင်ထဲကတဏကိရိတာကိုရှင်းဖို့ဖြစ်တယ်အဲ့ဒါကိုရှင်းလင်းနိုင်နိုင်သည့်အတွက်ကြောင့်တဲ့သောမိအထောနှုတ်ပတ်တော်ငါရည်ရွယ်ချက်ဟာအကုန်လုံးရသွားပြီပြည့်စုံသွားပြီရှင်ထဲကတဏငါရှင်းနိုင်ပြီကိရိတာတွေအကုန်ရှင်းနိုင်ပြီဒါကြောင့်မို့လို့ငါဘဝမှာတပ်ပတ်တန်ရောစနစ်ခရယော တွေ့တာမှုတွေတန်ရောစင်ဂျိုးတွေအကုန်လုံးမရှိတော့ဘူးငကိုရုံးကဆိုတန်ရောစင်ဂျိုးတွေရှင်ထဲမှာတန်ရောစင်ဂျိုးနဲ့ချီနှောင်ထားတဲ့ပုံကိုယ်တွေကအဝေးမသွားနိုင်ဘူးလေတော်တော်ထူးဆန်းတာကတခြားဂျိုးနဲ့ချီနှောင်ထားလို့ရှင်ဂျိုးရာတွေထင်းတယ်တော့ရုံးမယ်ဆိုရင်လည်းပြတ်ချင်းပြတ်သွားမယ်တန်ရောစင်ဂျိုးကြတော့မြင်လည်းမမြင်ရဘူး ကျိုးရလည်းမထင်ဘူးယုံလို့လည်းမရဘူးတာဝစင်ကျိုးကအလွန်တိမ်မွေးတယ်ဘယ်သွားနေနေဒီပြန်ရောက်လာတာပဲကျိုးကခိုင်းနေရုံထွက်လို့မရဘူးလို့ဆိုတော့အဲ့တော့သဘာတာဝစင်ကခေရောတွေ့တာမှုအလုံးတာဝစင်အလုံးငါမှာကုန်သွားပြီဆိုပြီးတော့အဲ့ဒီမှာလမ်းမေးမှာရှက်ပြီးတော့ပြောနေတာ လမ်းမေးရနေပြီးတော့ထွက်ပြီးကြောကြတဲ့ဥပဒေကာရဥပဒေကမာရီအလုံးကိုထွက်ပြီးတော့သူတရားဟောနေတာပြီးတော့ဆက်ပြောတယ်ဘုံတော်တတ္တသတ္တမောအနုနောယဝတိဋ္ဌတိနိဗ္ဗာန်တုံတဝကာလောမိမာမံပုသောစထပုတ္တိကာယသောဗျာလည်းတတော်တရားရှိနေသေးတယ် ရသဗျာရဲ့သူတော်ကောင်းတရားတွေဟာလည်းပဲတတော်တဲ့ထင်ရှားရှိနေသေးတယ်အပြည့်ပြည့်ဝဝရှိနေသေးတယ်အဲ့ဒီဖျားလဲထင်ရှားရှိနေတယ်တရားတွေလဲထင်ရှားရှိနေတယ်အချိန်ဟာတဲ့ငါနိဗ္ဗာန်သွားဖို့သင့်လျော့သောအချိန်ဖြစ်တယ်အသင့်တော်ဆုံးအချိန်ဖြစ်လို့တဲ့သားတို့သမီးတို့ငါအတွက်မပူကြနဲ့သူကတရားဟောတာเนาะငါအတွက်မပူကြပါနဲ့ ရဲ့မိရိုးကြီးမရှိရင်ဟောလာဘာဖြစ်မလဲညာဖြစ်မလဲမပူကြနဲ့တဲ့ပြီးတော့ဆက်ပြောတယ်ကွန်တညာနန္ဒနန္ဒပိတိဋ္ဌန္တိယဟုလို့စီနောသုခိတောတဟိတောတံကိုဟတ္တဓဗ္ဗစတိဋ္ဌိယအခုချိန်မှာရှင်ကွန်တညာလည်းအသက်ထင်ရှားရှိသေးတယ် ရှင်အန္တနာလည်းအသက်ထင်ရှားရှိသေးတယ်ရှင်နန္ဒာလည်းအသက်ထင်ရှားရှိသေးတယ်ညီညွတ်တဲ့တန်ဃာတွေလည်းချမ်းမြမ်းသာသာရှိနေကြတယ်ဒါကြောင့်မို့ဆန့်ကျင်မဲ့လို့တဲ့ဖာသာကြားတိတ်ထီတွေဟာသူတို့ဟာကောင်းထောင်နိုင်ကြပါဘူးဆုလိုတာ မြတ်စွာဘုရားမှာတပည့်ပရိသတ်အတိုင်းဝိုင်းနေမတမ်းမှကောင်းပါတယ်လို့ဆိုလိုတယ်ပေါ့နော်ဒါကြောင့်မို့အားလုံးရှိနေတဲ့အချိန်သူသွားတာကောင်းတယ်ပေါ့နော်သာသနာအတွက်ဒီအဖွဲ့အစည်းကြီးအတွက်ဘာမှနောက်ဆက်တင်းစရာမလိုဘူးလို့ပြောတယ်အတိတ်ပဲနောက်မိရိတော်ရပြောတယ်ဥက္ကာကဝန်တတ္တယတောဥတိတောမာရမတ္တနော နုနာသမတိကာလောမိနိဗ္ဗာန်တထာယပုဒ္ဓိကာသမီးတို့သားတို့ဩက္ကကအနွယ်ရဲ့ခုံတရင်ခုံတရင်ကိုမြင့်တင်ပြီးကိရိတမန်တွေကိုနှိမ့်နှိုင်းလို့အောင်မွေးရထားတဲ့
အခုအချိန်မျိုးမှာတဲ့ငါဟာနိဗ္ဗာန်ကိုသွားဖို့ရာအကောင်းဆုံးမဟုတ်ဘူးလားတဲ့အောင်မွေးရပြီလေအောက်ကကမျိုးနွယ်တွေရဲ့ဂုဏ်သင်္ကေတကလည်းအမြင့်ဆုံးဖြစ်သွားပြီဘာလို့ဆိုအောက်ကကဆိုတဲ့တကြမျိုးနွယ်ကိုပြောတာတကြမျိုးနွယ်တွေကလည်းပဲထွတ်ထိပ်ရောက်နေတယ်ဖျားပွင့်လိုက်တဲ့အချိန်မှာထွတ်ထိပ်ရောက်ရှင်သူတွေကိုနှိပ်ကွပ်ထားပြီးတော့အောက်ကကမျိုးနွယ်ထွတ်ထိပ်အောင်မြင်မှုတရဖို့ဆောင်းနေတဲ့အချိန်မှာငါနိဗ္ဗာန်ကိုသွားဖို့ရာအသင့်ဆုံးအချိန်ပဲမဟုတ်ပါလားတဲ့စိရပပုတိယမရှံပရိဒံဣစ္ဆသိစတိအာနန္ဒပေရိကာလောယံကိဝောအတုဟိပုဋ္ဌိကာငါဟုဘဝတွေတဲ့အလွန်ရှည်ကြတဲ့ကဘာတွေတဲ့ငါဟာဒီနိဗ္ဗာန်ကိုဆုတောင်းခဲ့တာတဲ့အခုလို့တန်တရားဝဆင်းကလွတ်ခဲ့ဖို့လွတ်ဖို့နိဗ္ဗာန်များစွာကငါတောင်းတခဲ့တာဒီကနေ့ပြည့်စုံသွားပြီပေါ့ဒီကနေ့ရတာပြည့်စုံတဲ့နေ့ဖြစ်တယ်ဒီကနေ့ပြည့်စုံသွားသည့်အတွက်ကြောင့်အာနန္ဒဖေရိကာလောယံဒီကနေ့ဟာဝန္တာစေဟာစီကြီးတီးရမယ့်နေ့ပဲမင်းတို့ငိုရမယ့်နေ့မဟုတ်ဘူးတဲ့ဒီနေ့မှာပျော်ဆုံးနေ့အောင်စီတီးရမယ့်နေ့ဖြစ်တယ်အာနန္ဒဖေရိစွာပျော်ပွဲတွေအောင်စီတီးတဲ့အောင်မြင်ဟဲ့ဆိုပြီးတော့ငါရီမှန်းချက်ဟာပြည့်ပြီဆိုပြီးတော့အောင်စီတီးရမယ်နေပါတဲ့အဲ့လိုနေဖြစ်ပါရဲ့သားတို့သမီးတို့ကဘာဖြစ်လို့မျက်ရည်ထွက်နေကြတာတော့တောကပြည့်ပြောင်းမိတွေတော်ကြီးဟောတဲ့တရားလေးဒါတဲ့လူစကားနဲ့ပြောပြနေတာเนาะပြီးတော့အဲ့တော့ရက်ပြီသူဟောနေတာအဲ့ဒါနောက်ဆက်ပြောပြန်တယ်သစီမယိတရားအဋ္ဌိယတိစတ္တိကတိညုတာတတမထိတိယသဗ္ဗကရောထဝိနယံဒံလံအလုံးမှတ်သားစရာကောင်းတဲ့စကားသစီမယိတရားအဋ္ဌိငါဘောမှာမေတ္တာတွေအကျဉ်းနာတွေရှိကြတဲ့ဆိုရင်တဲ့ယတိစတ္တိကတိညုတာငါရဲ့ကျေးဇူးတရားတွေကိုသိတယ်ဆိုလို့ရှိရင်တဲ့တတမထိတိယသဗ္ဗကရောထဝိရိယံဒံလံသူတော်ကောင်းတရားတည်တမ်းမှုအတွက်ခိုင်မာသောလုံလောက်ဝိရိယနဲ့ကြိုးစားကြပါဒါပဲနော်သူတော်ကောင်းတရားတည်ရှိဖို့အတွက်ခိုင်မာသောလုံလောက်ဝိရိယနဲ့ကြိုးစားအထောက်ကြပါအားလုံးကိုသူကဆုံးမတကပြောသွားတာဒါထိနံအဓာတိပပိစံတံဘုတ်တော်ရာစီတော်မယတတမယထာတံနေဋ္ဌိတံနန္ဋိတံတထာတမနုဒိဋ္ဌတာစာကြောင်းလေးကိုသူပြန်ဖော်ပြတာမြတ်စွာဘုရားကတဲ့ငါတောင်းပန်လျောက်ထားလို့ငါရဲ့တောင်းဆိုချက်ကြောင့်အမျိုးသမီးတွေသာသနာ့ဘောင်ဝင်ခွင့်ပေးခဲ့တာဘိက္ခုနီလို့ဟုတ်တယ်မိတွေတော့ရဘလောက်ထီအောင်ဟိုတောင်းပန်တဲ့ဆိုရင်သုတ္တရဏမင်းကြီးမကြမ်းမှာဖြစ်တဲ့ကပိလုကိုမြတ်စွာဘုရားကြွလာတယ်။ခမီးတော်ကြီးရဲ့နောက်ဆုံးအချိန်ကိုကြွလာတယ်။အဲ့ဒီအချိန်မှာခမီးတော်ကြီးလည်းဆုံးသွားရောမိရွေးတော်ကြီးကနန်းတော်မှာသူကမပြောဘူးပေါ့နော်။သူတောင်းဝန်နေလည်းမရှိတော့အဲ့ဒီမှာဘုရားစီသွားပြီးတော့ဘေကုဏီဥပုခွင့်တောင်းတာ။ပထမအချိန်ဘုရားညင်းလိုက်တယ်။ထတ်တောင်းတယ်ဒုတိယအကျင့်နဲ့ညင်းလိုက်တယ်တတိယအကျင့်တောင်းဆိုတဲ့အခါတတိယအကျင့်လည်းညင်းလိုက်တယ်ညင်းရုံနဲ့မကဘူးမြတ်စွာဘုရားထပြီးတော့ကပိလောကနေထွက်ပြီးဝေသာလိပဲခီးထွက်သွားတယ်နောက်ထပ်ပြန်လျှောက်ဖို့မရအငင်းခံရရုံနဲ့မကဘူးထသွားတော့ဘုရားအဲ့ဒီတော့ဘာလုပ်တုံဆိုတော့ကိုယ်စွင်ကိုဖြတ်ပြီးတော့ဘေကုနီရဲ့အမျိုးသမီးတိုင်ဝင်မင်းသမီး900နဲ့အတူကိုယ်ခေါင်းကိုရိတ်ကြပြီးတော့နန်းတော်သူတွေဝတ်တဲ့အဝတ်စားတွေအကုန်ချွတ်ဖန်ရည်စွန်းနဲ့ဝုတ်ကိုကိုယ့်ကိုဝုတ်ပြီးဖះနောက်လိုက်ကြမယ်ဆိုပြီးတော့လိုက်သွားကြတာအဝေးကြီးသူတို့လိုက်သွားတာကပိလောကနေပြီးတော့ဝေသာလိထီအောင်ကုံချောင်းခရီးနဲ့လိုက်သွားကြတာခြေထောက်တွေကိုဖူးရောင်းလို့ခြေထောက်တွေကွဲလို့
ခိုးရောက်တဲ့အခါကျတော့မာဝနတော်ဟုတ်တဲ့ကုတကရသားအကြောင်းခိတ်ပေါက်လေးပါအပြင်မှာအထဲတက်လည်းမဝင်ရဘူးဖခင်ရဲ့စိတ်ဆန္ဒမသိဘူးဆိုပြီးတော့အပြင်မှာအဲ့လိုပင်မန်းနွမ်းနေပြီဖုံလုံးလုံးကပ်ပြီးခီးပန်းပြီးအဲ့ဒီမှာစုပြီးတော့ထိုင်နေကြတယ်ရှန္ဒနာကလမ်းလျှောက်ရင်ကျောင်းဘဝရောက်သွားတဲ့အခါကျတော့ယောဂီဝတ်တွေနဲ့ဖန်ရေးဆောင်ဝတ်တွေဝတ်ပြီးတော့အမျိုးသမီး900အရိနာရောက်နေတော့ဘသူတွေပါလိမ့်လို့ခလန်လန်းနားလည်းရောက်ရောက်မိတွေးတော်ကြီးတို့အုပ်စုဖြစ်တဲ့ကံမှာစိတ်ထဲမှာရှန္ဒနာထိတ်လန့်သွားတယ်စိုးရိမ်သွားတယ်ကပိလောနန်းတော်များဗာပြဒနာဖြစ်လို့တော့ပေါ့နန်းတော်သူတွေဟာတော့ပင်မနန်းတယ်ဆိုတဲ့နန်းတော်သူအဝတ်တွေချုပ်ပြီးတော့ဒီဖန်ရေးဆောင်ဝတ်တွေနဲ့ဒီဟိုပင်ပင်မမှန်စိတ်လက်ညှိုးနှွမ်းစွာရောက်နေတာကြည့်တော့ဟာကပိလဝန်နန်းတော်များဘာများဖြစ်တာပါလဲလို့လန့်သွားတယ်။နန်းပြီးတော့မေးလိုက်တဲ့အခါကျတော့ဘာပြောတော့ဆိုသားတော်ဖရာစီဘေကုဏီဦးဖို့ခွင့်တောင်းတာခွင့်မပေးဘူးဒါကြောင့်မို့လိုက်လာတယ်ဆိုတယ်။အဲ့ဒီကျတော့ရှေအနန္ဒာကတနာသွားတယ်။ရသော်ဖရာဟိုသူခွင့်တောင်းကြည့်ပါဦးမယ်။ဆိုပြီးဖရာစီဒီမှာပဲနေကြအောင်ဆိုပြီးတော့ဖရာစီသွားတယ်သွားရောက်တဲ့အခါကျတော့ကြိုးကြောင့်ပြောပြတာမိရွေးတော်တို့900ဟာကျောင်းဘဝရောက်နေတယ်သူတို့လည်းတော်ပင်မနွမ်းနဲ့နေကြတယ်မြတ်စွာဘုရားခွင့်မပြုလို့ဆိုပြီးတော့သူတို့စိတ်ဆင်းရဲနေကြတယ်ရှင်ဘုရားမြို့သမီးတွေသာသနာ့ဘုံဝင်ခွင့်ပြုလိုက်ပါဘိက္ခုနီကိုခွင့်ပေးလိုက်ပါမြတ်စွာဘုရားကသူကတောင်းဆိုပြီးတောင်းဆိုတော့မြတ်စွာဘုရားညင်းတယ်မင်းမတောင်းပါနဲ့တဲ့ဒီဟာသဘောမတူပါနဲ့တဲ့ဆိုတခါတတိဒုတိယအကျင့်နဲ့ထတ်လျှောက်တယ်ညင်းတယ်မြတ်စွာဘုရားတတိယအကျင့်ဆောက်တော့လေညင်းမြန်အဲ့တော့ဂိတ်ကကုံသွားပြီကုံတော့ရှင်အနန္ဒကတခြားနီးနဲ့ငါပြောင်းလျှောက်ကြည့်အောင်မယ်ဆိုပြီးတော့အရှင်ဘုရားတဲ့အမျိုးသမီးတွေသာသနာပေါင်းဝင်ပြီးတော့တရားရုတရားမြတ်ရနိုင်ပါသလားဆိုအဲ့ဒီမိကောမေးလိုက်တာမေးလိုက်တော့အဲ့ဒါကျတော့မြတ်စွာဘုရားရပါတယ်လို့ဖြေလိုက်တယ်သာသနာ့ဘုံဝင်ပြီးတော့တရားကျင့်မယ်ဆိုရင်တရားရုရနိုင်ပါတယ်အဲ့ဒီဟာရှန္ဒနာအလျှောက်ကောင်းတာပေါ့နော်ဒီတိုင်းခွင့်ပြုပါဆိုလို့မရဘူးဒါပေမဲ့မျိုးသမီးတွေကသာသနာ့ဘုံဝင်ပြီးတော့တရားကျင့်မယ်ဆိုတရားရုတရားမြတ်ရနိုင်ပါသလားဆိုမြတ်စွာဘုရားရနိုင်ပါတယ်အရှင်ဘုရားရဲ့ရနိုင်တယ်ဆိုလို့ရှိရင်ဒီမေတော်မိရွေးတော်ကြီးဟာအရှင်ဘုရားမေတော်ကြီးမရှိတဲ့အချိန်တုန်းကသူပဲနှုတ်တိုက်ပြီးတော့အရှင်ဘုရားထိန်လာတာတဲ့ကျေးဇူးရှင်ကြီးပါတဲ့ဟုတ်တယ်လေဘုရားလောင်းလေးမွေးပြီးတော့ခုနှစ်ရက်မှပဲပေရမယားကွယ်လွန်သွားတာကိုနဲ့ဆန်သွားတာအဲ့တော့သူကနန္ဒဆိုတဲ့ပထမသားတော်လေးကိုမွေးဖွားတဲ့အချိန်မွေးဖွားပြီး2ရက်3ရက်ပဲရှိသေးတယ်။အဲသူ့သားလေးကိုနှုတ်တိုင်းအပ်ပြီးတော့ဖခင်ကျတော့သူ့ကိုယ်တိုင်နှုတ်တိုက်ပြီးမွေးတာ။သူ့တူလေးကိုကိုယ်တိုင်နှုတ်တိုက်တယ်။သားကိုနှုတ်တခြားနှုတ်တိုင်းကိုအပ်လိုက်ပြီးတော့သူ့ကိုယ်တိုင်ကဖခင်နှုတ်တိုက်ချွေးတာ။အဲတော့အရှင်ဖခင်ကိုမိရွေးတော်ကြီးကအမှန်တမ်းမှကျင်နာပြီးတော့သူ့သားတော်မှာနှုတ်မတိုက်ဖဲနဲ့ရှင်ဘုရားကိုနှုတ်တိုက်ပြီးကြွေးလာတာပါတဲ့သူ့ယေရှုတရားတွေရရှင်ဘုရားခွင့်ပြုလိုက်ပါဆိုတော့မြတ်စွာဘုရားသူ့စကားနဲ့သူခွင့်ပြုလိုက်ရတယ်အဲ့တော့ခွင့်ပြုလိုက်တယ်ဆိုဖြောင်းမြောင်ကြီးတော့မပေးဘူးအေးမိရွေးတော်ကြီးကငါချက်မှတ်တဲ့စီမင်းရှစ်ချက်တိုင်းလိုင်းနာမဲ့ဆိုရင်တော့ဆိုတာလေးပါတယ်ငါချက်မှတ်လိုက်တဲ့ဂရုတန်ရှစ်ချက်ကရုဓမ္မဆိုတော့တမဏိစီမင်းပေါ့လေခုခေတ်လို့သုံးရင်တော့အဲ့ဒီစီမင်းအတိုင်းလိုက်နာမဲ့ဆိုလို့ရှိရင်တော့လက်ခံလို့ရှိရင်တော့ခွင့်ပြုမယ်လို့ဒါမိရေတော်ကြီးအတွက်အဲ့လိုခွင့်ပေးလိုက်တာအဲ့ဒီတမဏိစီမင်းတွေကိုရှန္ဒနာဟုမြတ်စွာဘုရားမိန်လိုက်တယ်မိတွေအမျိုးသမီးတွေလိုက်နာမဲ့ချက်ရှစ်ချက်အဲမိန်လိုက်တော့ရှေအနန္ဒကမိရွေးတော်ကြီးစီအကြောင်းပြန်တယ်။မြတ်စွာဘုရားကတော့တိတို့မိန်ရှိတယ်။ဂရုဒရန်ရှစ်ချက်ဆိုရက်
ဒီလိုင်းနိုင်ရမယ်တသက်လုံးလိုင်းနိုင်ရမယ်စီကံကြီးရှစ်ချက်ကိုလိုင်းနိုင်မယ်ဆိုလို့ရှိရင်တဲ့ပြီးတော့သာသနာ့ဘုံဝင်ခွင့်ပြုရမယ်ဘေးခုနိပြုခွင့်ပြုမယ်လို့မြတ်စွာဘုရားမိတ်ရှိပါတယ်ဆိုမိတွေတော့ကြီးကလည်းရှန္ဒနာပြောပြတဲ့ရှစ်ချက်ကိုနားထောင်ပြီးအရှင်ဘုရားတဲ့အမတန်လှပတဲ့ပန်းလေးလက်ဆောင်လာပြီးရင်တပီတော့ခေါင်းပေါ်မှာမျက်မျက်နှုံနှုံပန်းသလိုဒီသံမဏိစီကံကြ
အဲ့ဒါနဲ့ရှင်အနန္ဒာပြန်သွားပြီးတော့မိရေတော်ရဲ့လက်ခံမှာလည်းဖရာဆိုအေးလက်ခံရဟန်းဖြစ်ပြီပေါ့အဲ့ဒီနီးနဲ့ဟိုတိန်နဲ့ဝင်ပြီးခုခေတ်လို့ကမောဖတ်တာမဟုတ်ဘူးမြတ်စွာဘုရားကသဘောတူလိုက်တာပဲသဘောတူလိုက်တာနဲ့ဘေကုဏီဖြစ်သွားတယ်ကျန်တဲ့ဘေကုဏီမတွေကြတော့ယဟန်နေကိုခိုင်းလိုက်တယ်တိန်ထဲမှာဘေကုဏီဝုတ်ပေးလိုက်ကြဆိုပြီးတော့အဲ့တော့မိရေတော်ကြီးဘေကုဏီ
ဘုရားရှင်ဟန်တန်ဃာရိစီမယဟန်ဘိက္ခုနီဖြစ်ခံယူရတဲ့သူတို့အဲ့လိုဘိက္ခုနီသာသနာဟာအဲ့ဒီချိန်မှာစလာတယ်အဲ့ဒါလေးကိုသူကပြောပြတာထိနန်အဒါတိပပ္ပစံတံဘုဒ္ဓရာစီတော်မရငါတောင်းဆိုလို့မြတ်စွာဘုရားကအမျိုးသမီးတွေကိုရမ်းဖြစ်ပေးတာတဲ့တသမယထာဟန်နန္ဒိတံဒါကြောင့်မလို့ ငါဟာကျင့်တဲ့ဝန်တာသလိုတဲ့ငါဝန်တာသလိုပဲပြောပြောပါပါနဲ့မင်းတို့ယတ္တိကြသာသနာတော်မှာပြောပြပါယတ္တိကြလို့ပြောပြီးတော့မြတ်စွာဘုရားစီခေးဆက်ပြီးတော့ထွက်သွားတယ်အဲ့တော့နောက်ရကြတော့မှဒီဇာလံကိုဆက်ပြီးတော့ဒါဂါထာပုတ်ပေါင်းခု ဒီကနေ့32ပုတ်ပြီးသွားပြီ။ကာရာ192ပုတ်ရှိတဲ့ထဲက32ပုတ်ကိုမကျော်ဘဲနဲ့အတိပဲရှင်းပြီးတော့ပြောတာเนาะ။သူအစဉ်တိုင်းပဲပြောတာအပူမပါဘူး။အပူကလည်းရှင်းတာလေးတော့ပါတယ်ပေါ့လေ။အဲ့လိုလမ်းပြီးမှရက်ပြီးတော့တရားချပြီးတော့အခုလိုပြောသွားတယ်။အဲ့ဒီကနေ့မြတ်စွာဘုရားစီဆက်သွားတယ်။နောက်ရက်ကျမှဆက်ပြီးတော့နားကြ တရားချက်ရင်သူတော်စင်ပြိဿဘောင်တို့ထေရီမတို့ဤပါရမီဘဝနဲ့နောက်ဆုံးရမြအပိုင်းတစ်ကိုနာယူမှတ်သားပြီးသူတော်စင်သူတော်မြတ်တို့ရဲ့အဆုံးမတရားကိုမှတ်သားနာယူကြပြီးသူတို့တွေလည်းလိုင်းနာကျင့်ကြံကြိုးကိုအထွတ်ကြမှာဖြစ်တယ်လို့ကိုစီကိုစီကုသိုလ်တရားပွားများအောင်ကြိုးစားနိုင်ကြပါစေကုန်သတည်း ရှိစေချာယအောင်အရှင်ဖေယအရှင်ဖေယဖေယတွေ့တော်တို့သည်ဖေယတွေ့တော်တို့သည်ဓမ္မအတိညာဓမ္မအတိညာရရှိမှသာလျှင်ရရှိမှသာလျှင်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်မျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာဓမ္မအတိညာရရှိစေယံရရှိစေယံရှိသင်ရလျက် ဓမ္မသဘင်ပြုလို့ကြ၍ဓမ္မဒါနာတရားအလှူတော်ကိုပြုလို့ကြပါကုန်၏တရားတော်မြတ်ကိုရိုသေးလေးမြတ်စွာမမတ်သာသာအာယုန်ထားလျက် ราชาจะบากุญอีราชาจะบากุญอีเตยารอมญะโกเตยารอมญะโกตัตตวะวุฒุตัตตวะวุฒุอสุสุรุภิญอสุสุรุภิญปูโซจะบากุญอีปูโซจะบากุญอีเยนิยะคุเยนิยะคุอาทุปิโลจายะโตอาทุปิโลจายะโตอีกังมุอีกังมุอีกุตุสุสุติอีกุตุสุสุติ နိဗ္ဗာန်ချမ်းသာ၏အကြောင်းအထောက်ပံ့ဖြစ်ပါစေတည်းဤကောင်းမှု၏အဖို့ဘာဂကို
Ami Epa, A poor poor, say the mama savvy, Gabadu Gabada, do not be ma, that the wa, miadu ah, a mia, a mia, we not bago e, good a mia, go see yaja, go ni pee. Amiya, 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 Amiya